အားလုံးမင်္ဂလာပါခင်ဗျာ ID Knowledge Center page ကပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ video မှာကျွန်တော် Linux job တစ်ခုပဲကျွန်တော် PowerShell program ကြီးကိုသုံးပြီးတော့ဘယ်လိုကူညီလဲဆိုတော့ဘယ်လိုကူညီခဲ့တယ်လဲဆိုတာကို sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒါကကျွန်တော်ပထမဆုံးအလုပ်မှာကျွန်တော်ပထမဆုံးစပြီး PowerShell နဲ့ကူညီခဲ့တဲ့အပိုင်းလေးပါအဲ့မှာ senior ကကျွန်တော် senior ဘာ configure လုပ်နေလဲဆိုတော့ဒီ SenseOS ပေါ်မှာသူ DHCP option ကို configure လုပ်ဖို့ပြင်နေပါတယ်အဲ့မှာသူလုပ်ဖို့လိုတာ option ပေါင်းခု150အတွက်သူ configure လုပ်ဖို့လိုနေတာပါအဲ့တော့သူလောက်ရတဲ့အပိုင်းလေးကိုကျွန်တော်စပြီးကြည့်ကြည့်အောင်ပြီးလို့ရှိရင်ကျွန်တော် power share programming နဲ့အချိန်တို့အတွင်းမှာဒါကိုပြီးအောင်ဘယ်လိုကူညီခဲ့တယ်လဲဆိုတာကိုဆက်ပြီးပြသွားမှာဖြစ်ပါတယ်အခုမှသုံးလို့ရနေကျွန်တော်သူလောက်ရတဲ့အပိုင်းကဘယ်လိုမျိုးလဲဆိုတော့အခုဒီမှာဆိုလို့ရှိရင်ဒီမှာ ქვენ စာ ქვენ ပေတစ်ခုသာဒီမှာ ქვენ စာရှိမယ်ဒီကနေစပြီးတော့ဒီမှာဆုံးသွားတယ်ဒါဆိုလို့ရှိရင်ဒါအပိုင်းတစ်ပိုင်းပေါ့ဒီလိုမျိုးအပိုင်းပေါင်းသူလောက်ရတာအပိုင်းပေါင်းဒီလိုမျိုးကူးပြီးတော့အပိုင်းပေါင်း150သူလောက်ဖို့လိုတာပါအခုလောလောဆယ်ရတော့ကျွန်တော်ပြီးပြီးသားဒီမှာဆွဲသွားလို့ရှိရင်ဒီမှာအခုပေါင်း150ရှိရဒီခု150တဲ့မှာပဲပါလေးတွေကထူကြလဲဆိုတော့ကြည့်အောင်ဒီမှာဆိုလို့ရှိရင်ဒါဆိုလို့ရှိရင် network တစ်ခုသာတဲ့အတူဒီမှာ option တစ်ခုဒီမှာဘာခုထူကြလဲဆိုတော့ဒီတတိယ value တွေချိန်သွားတယ်ဆိုတော့ကြည့်ရလိမ့်မယ်ဒီ queen စာမှာဆိုလို့ရှိရင်ဒီပထမဆုံး line ကိုကြည့်ကြည့်အောင်ဒီ queen စာ queen တစ်ခုသာတဲ့ပထမဆုံး line မှာဆိုလို့ရှိရင်ဒီမှာ 10.10.0.0 ဆိုပြီးရှိတယ်အဲ့ဒါဆိုလို့ရှိရင်ဒီဒုတိယ line မှာဆိုရင်ဘာဖြစ်သေးလဲဒုတိယ queen စာ queen မှာဆိုဘာဖြစ်သွားလဲဆိုတော့10.10.1.0 ဖြစ်သွားတယ်ဒီတတိယ value က0ကနေ1ဖြစ်သွားတယ်အဲ့ဒါကိုကျွန်တော်ချိန်ပေးဖို့လုပ်မယ်နောက်တစ်ခုကဒီ range ဆိုတဲ့ဒီဒုတိယ line ကြောင့်ကြည့်ရဒုတိယ line ကြောင့်မှဆိုလို့ရှိရင် 10.10.0.10 ကနေပြီးတော့ 10.10.0.254 ဒါဆိုလို့ရှိရင်ဒီအောက်ကကွင်းစာကွင်းမေ2ဘာဖြစ်လဲဆိုတော့ဒီမှာ 10.10.1.10 ကနေ 10.10.1.254 လို့ဖြစ်သွားတယ်အဲ့မှာလည်းဒီတတိယ value တစ်ခုဒီ1ကချိန်နေတာကိုဒီ0 1ဖြစ်နေတာကိုကြည့်နေမယ်ပြီးလို့ရှိရင်ဒီတတိယတစ်ခုမှဆိုရင်ဘာဖြစ်လဲဆိုတော့ခုနလိုပဲအပေါ်မှာဆိုလို့ရှိရင်ဒီမှာ 1.0 ဒီ line မှာဆိုလို့ရှိရင် 1.0 ဒီ line မှာဆိုရင် 2.0 ဒီလိုမျိုးကွင်းစာကွင်းပိတ်ပေါင်းအခုပေါင်းသူဘယ်နှခုတိချိန်ဖို့လဲခုနပြောလို့150လိုတာပါအဲ့တော့150လိုတဲ့ချိန်မှာအခုဒီမှာအဲ့နှခုလည်းမဟုတ်ပါဘူးဒီမှာ0ကနေ1ပြောင်းတယ်ဒီ line မှာလည်း0ကနေ1ပြောင်းတယ်ပြီးလို့ရှိရင်ဘယ် line ရှိသေးလဲဆိုတော့ဒီ line progress address ကလည်းဒီမှာဆိုလို့ရှိရင် 0.255 နောက်တစ်ခုမှဆိုလို့ရှိရင် 1.255 နောက်ထပ်ကွင်းစာကွင်းပိတ်တစ်ခုမှဆိုရင် 2.255 ဒီ progress address ကလည်းပြောင်းနေတယ်နောက်ထပ်တစ်ခုဒီမှာ option router ဒါ default gateway ဒီ default gateway ကလည်းဒီမှာတတိယဆက်လုံးကြည့်ပါဒီမှာ 10.10.0.1 ဒီတစ်ချောင်းမှာဆိုလို့ရှိရင် 10.10.1.1 နောက်ထပ်တစ်ချောင်းဆိုရင် 10.10.2.1 ဖြစ်သွားလိမ့်မယ်အဲအခုအဲ့ဒါတွေကိုကျွန်တော် manually change ဖို့ကျွန်တော်တွက်ကူညီတောင်းပါတယ်ဒီနောက်နေ့ချိန်မှာကျွန်တော် power share programming ကိုလေ့လာထားတော့ဘလောက်ထိလွယ်လွယ်ကူကူနဲ့ဒါကိုအချိန်တို့အတွင်းမှာပြီးနေပြီးအောင်လုပ်နိုင်လဲဆိုတာကိုအခုကျွန်တော်ကြည့်ကြည့်အောင်ပါကျွန်တော်ရေးရနေကိုပါတခါလေးရှင်းပြပေးတော့မယ်အခုဆိုလို့ရှိရင်ပထမဆုံးဒီကျွန်တော်ဒီမှာတို့လို့ရှင်ကျွန်တော်တို့ပြောင်းနေတဲ့ value ကိုကျွန်တော်တို့လိုက်ကြည့်တဲ့အချိန်မှာအကုန်လုံးတတိထားမိပါလိမ့်မယ် line တိုင်းမှာတစ်ခု value တစ်ခုပဲပြောင်းနေတာတတိယမြောက် value ဒီတတိယဒီ 10.10.0 တော့ဒီ0ကနေ1ပြောင်းမယ် 1 ပြီးရင် 2 ဖြစ်သွားမယ် 0 1 2 3 ascend light သူက definitely ပြောင်းနေတဲ့ value ဆိုတော့တစ်ခုပဲရှိတယ်နေရာပဲကွာတာပြောင်းနေတဲ့ value ကဘာဖြစ်နေလဲဆိုတော့တစ်ခုပြီးတစ်ခုတိုးနေတယ် 0 1 2 3 ဆိုပြီးတော့ queen's queen တိုင်းမှာ line ဒီဘက် line မှာဆိုလို့ရှင်ဒီမှာ0နောက်တစ်ခုမှာဆိုလို့ရှင် 1 နောက်တစ်ခုမှာဆိုရင် 2 ဒီ line မှာဆိုလို့ရှင် 0 1 2ဆိုပြောင်းနေတဲ့ value ကတကယ်တမ်းကတိတိုးနေရဲ့အဲ့ဒါကိုပဲကျွန်တော်တို့သတိထားထားရမယ်အဲ့တော့အခုလောလောဆယ်အဲ့တော့ကျွန်တော်အဲ့ဒါကိုတောင်းတော့ဘာလို့ခုလို့မလဲဆိုတော့ကျွန်တော်ပေရွေတစ်ခုကြီးညာဖို့လုပ်မယ်ပေရွေဆိုတာနန်စားတစ်ခုလိုမျိုးပဲကျွန်တော်တို့နောက်ကြိုက်တဲ့ချိန်ခေါ်ဆုံးလို့ရအောင်လို့အဲ့တော့ကျွန်တော် IE ကိုကျွန်တော်ဒီဒေါ်လာဆိုင်လေးနဲ့ဇီပါဝါရှင်းမှာဆိုရင်ပေရွေကြီးညာဒေါ်လာဆိုင်လေးနဲ့တုံးရပါတယ်အဲ့တော့ဒီဒေါ်လာဆိုင်နောက်ကကြိုက်တဲ့ပဲကျွန်တော်နာမည်ထားလို့ရတယ်အဲ့တော့ကျွန်တော်တို့ programming များတော်များမှာတုံးတဲ့ဒီ IE လေးနဲ့ပဲကျွန်တော်ရေးလိုက်မယ်ကျွန်တော်တို့အခုလောလောဆယ် value ကဘယ်ရက်စားလဲဆိုတော့ဒီပြောင်းနေတဲ့ value ကဘာပဲပြောဒီမှာကျွန်တော်0ကစားတယ်အဲ့တော့ကျွန်တော်ဒီ i နဲ့မှာကျွန်တော်ဖောင်း0လေးစားထည့်ထားလိုက်ပါပြီးလို့ရှိရင်ဒီလိုမျိုး process same process တစ်ခုကိုထပ်ခါလုပ်မှဖြစ်တဲ့အတွက်ကျွန်တော်တို့ looping ဆိုတော့သုံးရပါတယ် power programming တိုင်းမှာ looping ဆိုတာရှိပါတယ်အခုဒီမှာ power shift မှာဘယ်လိုရေးလဲဆိုတော့ကျွန်တော်ကြည့်ကြည့်အောင်ကျွန်တော်တို့မှာ while ဆိုတဲ့ loop နဲ့ကျွန်တော်တို့သုံးမယ် loop ပတ်တဲ့ဟာတွေလည်းအများကြီးရှိတယ်ကျွန်တော်အခုလောဆယ် while နဲ့ပဲကျွန်တော်သုံးလိုက်မယ် while ဆိုတာကဒီမှန် while ရဲ့နောက်မှာပါလာမယ်လဲဆိုတော့ကျွန်တော်တို့ condition လာမယ် condition ဆိုတာကမှန်နေမှားတယ်ပေါ့သူက true or false တစ်ခုလာမယ်အဲ့ true for တကူကအဲ့မှာမှန်နေရဆိုလို့ရှိရင်ဒီအောက်ကလုပ်တွေလုပ်မှာပေါ့သူရဲ့သဘောကအခုဆိုရင် i နဲ့ l e လို့ကျွန်တော်ရေးလိုက်မယ် l e ဆို less than than equal ကျွန်တော်တို့အချိန်ပေါင်း150ထိလုပ်မှာအချိန်ပေါင်း150ထိလုပ်မှာဖြစ်တဲ့အတွက်ကျွန်တော်150နဲ့ကျွန်တော်ဒီ condition ကိုကျွန်တော်ဆက်လိုက်တယ်သူရဲ့သဘောကဘာလဲဆိုတော့အခုဆိုလို့ရှိရင်ဒီ while နောက်မှာသူကဘာကိုဆက်လိုက်လဲဆိုတော့ဒီမှာ condition တကူကိုဆက်လိုက်တယ်အခု150က l ဆို less than ဒီမှာ e ဆိုတာ equal less than not equal minus led i နဲ့မှာ3ညရှိတယ်အဲ့တော့150က3ညအောက်ငယ်နေနေရွေးဒါမှမဟုတ်လို့ရှိရင်3ညနဲ့ဒီ i နဲ့မှာရှိတဲ့ value ကဒီ150နဲ့ညီနေတယ်ဆိုလို့ရှိရင်ဒီ point ရဲ့အောက်ကကွင်းလောက်ကွင်းမေးထဲမှာရေးထားတဲ့အလုပ်တွေကိုလုပ်မယ်လို့ပြောတာပါအဲ့တော့ကျွန်တော်တို့လုပ်မယ်လုပ်တွေရဲ့ဘာတွေလဲဆိုတော့
ပြောင်းလဲတဲ့ကိုကျွန်တော်နောက်မှစဉ်းစားမယ်လောလောဆယ်ကျွန်တော်လုပ်ဖို့လိုတာဒီစာကြောင်းတွေအကုန်လုံးကိုကျွန်တော်တို့ file ထဲမှာ file file ထဲကိုသွားရေးထည့်ရမှာပါအဲ့တော့ကျွန်တော်တို့အရင်ပူယူမှာပြောခဲ့တဲ့အတိုင်းဒီမှာ ECH ရှင်နဲ့ကျွန်တော်တို့စပြီးရေးပါမယ် ECH ရှင်နဲ့ရေးမယ်အဲ့ခဏလေးကျွန်တော်ဒီလောလောဆယ်ကွင်းစားကွင်းမီဒီစာတွေကိုနောက်မှကုထည့်တော့မယ်ကျွန်တော်ဘယ်ထက်မှရေးမှာလဲဆိုတော့အခုကျွန်တော် testing folder စောက်တာလေးပြန်မှာလဲဆိုတော့ဒီမှာဒီမှာ e ထဲမှာကျွန်တော်ဒီမှာ power share ဆိုတဲ့ folder ကိုစောက်ထားတယ် power share ဆိုတဲ့ folder ထဲမှာကျွန်တော် find define လုပ်ပြီးထည့်ခိုင်းလိုက်မယ်အဲ့တော့ဒီမှာ e ထဲမှာ drive e ထဲမှာကျွန်တော်ကဒီ power share drive e ထဲမှာ power share မှာကျွန်တော်တို့ဒီ find define ကျွန်တော်တို့ကြိုက်တဲ့ကျွန်တော်တို့ကြိုက်တဲ့ find define နာမည်ပေးလိုက်လို့ရတယ်အဲ့ find အတွက်သူဒီ secret ကို run လိုက်တာနဲ့သူတို့အလုပ်လုပ်ပြီးသွားလိမ့်မယ်အဲ့တော့test.ps1 ကို test ကဒီမှာရှိပြီသား sorry ဒီမှာ test.dst test.ps1 တော့မရှိသေးဘူး test အရှိပြီသားဆိုထောက်ရမြင်သားကိုကျွန်တော်က dhcp option ပေါ့ dhcp obtinness option.dht ပေါ့ကျွန်တော်အဲ့ထည့်ကိုသွားထည့်လိုက်မယ်ဒီ line ကိုကျွန်တော်က copy ကူးလိုက်မယ်အခုလောလောဆယ် option mount ကျွန်တော်ကဒီမှာဒီ ქვენ စာ ქვენ ပြီးတစ်ခုမှာ line mount ကကျွန်တော်ရေးကြည့်မယ်10 2 3 4 5 6 9 10ကို10 10ချောင်းသာရှိရဖြစ်တဲ့အတွက်ကျွန်တော်ဒီ line ကို10ချောင်းကူးလိုက်မယ်1 2 3 5 6 9 10 9 10ဟုတ်ပြီကျွန်တော်10ချောင်းကူးပြီးသွားပြီဒီ e ratio နောက်ကဒီ full ဒီဟိုလေးဒီကျွန်တော်တို့ column ဖွင့်ပိတ်လေးဒီ table ကုတ်လေးဖွင့်ပိတ်လေးရဲ့အနောက်မှာရေးထားတဲ့စာတွေကိုဒီ option.dcb.option.dst အောက်ကိုထည့်သွားမှာဖြစ်ပါတယ်အဲ့ဒါကဒီ i ဆိုတဲ့တန်ဖိုးကဒီ150အောင်ငွေနေတည်း၍အချိန်ပေါင်းများစွာသူကလောက်သွားမှာဖြစ်ပါတယ်။ခုလောလောဆယ်ကျွန်တော်ပထမဆုံး line ကိုစတင်မယ်။အပြောင်းလဲကိုကျွန်တော်နောက်မှစပြီးစဉ်းစားမယ်။ပထမဆုံး line ကိုကျွန်တော်စထည့်ဖို့ကျွန်တော်ရေးလိုက်မယ်။ဒီ ქვენ စာ ქვენ မီထဲမှာကျွန်တော်ကဒီပထမဆုံး line ကိုကုထည့်လိုက်မယ်။ပထမဆုံး line ကိုအခု e ရဲ့ power share အောက်ကဒီ dhcp option ဆိုတဲ့ထည့်ကိုထည့်ဖို့ကျွန်တော်ရေးလိုက်ပြီးနောက်ထပ်တစ်ကြောင်းထည့်ရေးမယ်။မှာ copy ကူးမယ်။ဒီ ქვენ စာ ქვენ မီထဲမှာကျွန်တော်ထည့်လိုက်မယ်။အဲ့ဒါကြောင်ထပ်ကူမယ်၁၀ကြောင်ခဏလေးတီးခံပေးပါ Okay အော်ဒီမှာတခုတတိထားဖို့လိုတာအခုဒါလို့ရှင်ဒီမှာဒီ option ကြီးညာတဲ့အချိန်မှာပါလဲဆိုတော့ဒီမှာ table code တွေပါနေတယ်ဒီမှာ table code လေးတွေပါနေတယ်ဒီမှာ table code တွေပါနေရကြတော့ဒီမှာဒီ table code လေးတွေဒီဘက်မှာသူကအစမှာကျွန်တော် ECC မှာ table code နဲ့စလို့ရှင်အထက်ထဲမှာ table code နဲ့ဝင်နေလို့ရှင်ဘယ်လိုဖြစ်တာလဲဆိုတော့ဒီကတပိုင်းဖြစ်သွားတယ်ပြန်တော့ဒီနောက်မှာတပိုင်းဖြစ်သွားတယ်ဆိုတော့အဲ့လိုမျိုးပုံစံဖြစ်နေတဲ့အတွက်ဒီမှာ program ရေးမသိတော့အဲ့တော့ကျွန်တော်တို့အထဲထဲမှာဒီလို table code နှစ်ခုပါနေတယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် low speed တော့ local အဲဒီမှာ table code နှစ်ခုပါနေဖြစ်တဲ့အတွက်အပြင်ဟာတွေကျွန်တော်တို့က single code လေးတွေနဲ့ကျွန်တော်တို့ကြောင်းပြရမှာပါ single code ဟိုလေးတွေနဲ့မှာ single code လေးနဲ့ကြောင်းပြရမှာအဲ့တော့ကျွန်တော်ပြန်ပြင်လိုက်မယ် single လေးပဲပြင်လိုက်မယ်ဒီအပြင်ဟာကိုလည်းကျွန်တော် single code နဲ့ပြင်လိုက်မယ်ကျွန်တော်ဒီလို single code နဲ့ပြင်ရတဲ့အကြောင်းရင်းပါလဲဆိုတော့ဒီ ქვენ စာ ქვენ ပေးတယ်ဒီ table code ထဲမှာ table code ပြန်ထည့်လို့မရပါဘူးဒီ programming မှာအဲ့တော့ကျွန်တော်အဲ့တော့ဒီဘောကနေအပြင်ကနေပြီးကျွန်တော် single code လေးနဲ့ကုတ်ပြီးတော့ဒီအထက်ထဲမှာဒီ double code လေးပါနေတဲ့အတွက်အဲ့လိုမျိုးပြင်လိုက်တာဖြစ်ပါတယ်။ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်နောက်ထပ်ဒီတစ်ကြောင်းထပ်ကူအောင်ကျွန်တော် shift n နဲ့ copy ကူးလိုက်မယ်။ control c ဒီမှာတော့ဘာမှမ double code ဒီမှာပါတယ်တော့ကျွန်တော်ဘာမှ queue ဆက်ချက်မလုပ်ဘူး။နောက်တစ်ကြောင်းထပ်ကူမယ်။နောက်တစ်ကြောင်းထပ်ကူမယ်အဲ့ကျွန်တော် programming အတားကြဲကကျွန်တော်တို့ပါဆိုကျွန်တော်တို့ခုနနေရ value တွေလိုက်ချိန်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကလူတွေဖြစ်တဲ့အတွက်ကျွန်တော်တို့အိမ်ငိုက်ပြီးအာယုံမဆိုင်နေတဲ့အချိန်မှာကျွန်တော်တို့ value တွေလွဲပြီးထည့်နေနိုင်ဖြစ်နိုင်ပါတယ်ဆိုတော့ကျွန်တော် programming ကိုသုံးခြင်းအပြင်ကျွန်တော်တို့အမှားတက်တာမှာဖြစ်ပါတယ်အမှားတက်တာလေဆိုတော့ကျွန်တော် programming ကကျွန်တော်တို့လိုမျိုးစံတော်ဝတ်နဲ့နေရမြေလုံးမှာမဟုတ်ပါဘူးသူကတိတိကျကျပဲလုပ်ပြီးသွားမှာဖြစ်ပါတယ်ဒါအဲ့တော့နောက်ဆုံးကကျွန်တော်တို့ ქვენ ပိတ်လေးရတော့ကျွန်တော် copy မကူးတော့ဘူးဒီတိုင်းလေးပဲထည့်လိုက်မယ်ဒီမှာ ქვენ ပိတ်လေးထည့်ပြီးသွားပြီအဲ့တော့10ချောင်းထည့်ပြီးသွားပြီအခုလောလောဆယ်အဲ့တော့ကျွန်တော်ပြန်ကြည့်ကြည့်အောင်ပထမဆုံး i ထဲမှာ0ဝင်လာမယ်0ဝင်လာချိန်မှာသူ condition တစ်ခုဆက်လိုက်တယ်ဒီ point နဲ့ကိုရောက်လာတယ် condition ကဒီ i ထဲမှာရှိတဲ့ value ကဒီ150အောက်ငယ်လာဒါမှမဟုတ်ညီသာအဲ့နောက်ခုအဲ့ condition မှန်တယ်ဆိုလို့ရှိရင်ဒီအောက်ကအလုပ်တွေကျွန်တော်ဒီ ქვენ စာ ქვენ ပိတ်ထဲအလုပ်တွေလုပ်မယ်ဆိုတော့လောလောဆယ်က i ထဲမှာ0ရှိနေဖြစ်တယ်0ကငယ်တယ်150ရောက်ငယ်တယ်ငယ်တဲ့အတွက်သူကဒီအောက်ကလို့တွေဆက်လုံးအဲ့တော့ကျွန်တော်တို့ကပြောင်းနေတယ်ပဲလူတွေပါလေလဲဆိုတော့ဒီမှာတတိယပဲလူပြောင်းနေပထမဆုံးကြောင်းမှာဆိုလို့ရှိရင်ဒီ၃ရနေရာမှာတစ်ဖြစ်တယ်ဆိုတော့ဒီတတိယပဲလူနေရာမှာကျွန်တော်တို့ i ကိုပြန်ထည့်လိုက်မယ် percent i အဲ့တော့ဒီနေရာမှာ0ပထမဆုံး
di mana jalan titik dua puluh biar orang sini nanya di mana pasan i equal pasan i plus one boleh. Ada di mana tuah lupa komplit semua. Kalau leh so aku lalu dek jono di kondisi amiran mana itu sih di luci amiran final usaha yang jitu ni rumah. Perlu mah dia mama mahu mama sih lokal lokal ni macam jadi serai jini mama. Ayo di kondisi mama jono lupa chain dan usia dia tuah belum lama so di ayam perlu chain bini bulu bah chain lah. Ayo lalu dah belulai so jono biasa dia di ayam gua ambil wang aye jiba. Tama luka aja mama. Lalu mahu ya tama chain luka aja mama hulu bah. Ayo lalu dah sah di dia ayam ni masih rumah lah. Siru guna bilu sih, di mana kondisi yang selai dia tiang azia siru tengah la. Dan siru dia tiang azia tengah la, ngah dia surat dua ti, awak lalu dia lomeh, lalu biar cima, di awak lalu cima, per lalu titik kuku lepas, titik kuku apa le so, ayam masih dia per lalu titik dua lade, titik dua lade surat bawa, aku tonya ni, aku tonya sih dia dua ti, tonya uti bangun lade cima, titik dua bi, ayat titik dua lade cima, di ayam mah tak kupian dia dua lade cima, di lalu dia bawa tak kupian dia tomeh, tak kupian dia dua cima, ayam mah di mana titik dua lade sih dia dua, awak tonya mah titik dua lade sih dia dua, titik mah titik mana dua bi. Tiga orang dalam cima, titik a tiang ada yang ngelang, ngedi dia, ngedi itu dia akan lulus selalu me, selalu belusi ni, dia asal orang macam apa, pasal pelajar so, nak kat titik dua, ada ni pelajar dua, ni pelajar dalam cima dia lulus selalu me, lulus belusi cima, cima titik dua ada tung si dua, tapi tiga kat apa me, tapi cima tiang ada pelajar mana semua, tiang ada pelajar cima, ni dia lulus me, tiang ada titik lulus pelajar belusi, lulus mama udah bawa, tiang ada titik ni dia baru lulus dalam so. Di mana kondisi yang mahal ini, di ni amat yang ada dua dua ini dua tiang ada tipsi dua itu lusian. Di mana di kondisi yang menyiru, menyiru yang dilupa aja sama. Ayo, jangan lupa yang ini deh perlu view, jangan lupa di mana live chain bulu balik. Lalu dega pernah tu live mana di mana ini amat pernah tu live yang nak yang bila di mana tu dia live mana lusian le nak kupi yang mana tu dia live mana di mana siru tu dia live mana nak kupi yang mana di mana tu one tipsi dua itu. Ayo, di ni amat yang mana ni amat pasang ai, di ni amat le pasang ai. Okay, macam jauh bila ini, nak kulit jauh ni. Bila usia jenama berjauh mana so di progress address kalau jauh ni, progress address kalau di line macam jauh ni, tuan. Sorry, di line macam progress address kalau jauh ni, jenama di mana pasang angin utama. Bila usia di option router di KW default KW kalau jauh ni, jenama di mana jenama zero ni macam pasang angin utama. Okay, jadi jenama di loop kapi dua kali. Jadi usia ni kuna pula kudian ada dah tu orang jauh bila ni, jenama loop utak jenama biasa macam jauh ni. Perlu leh so, aku lalu deh di mana perlu aini mas zero sih deh, di zero ka, ada aini mas zero sih cima di mana points ubi ojono sah selai bi, selai deh cima ti aini mas sih deh zero, zero ati yang ada yang ngelas sore kondisinya selai deh, selai deh cima ni ngel ni deh, ngel sura tak mana, di kondisinya mana sih deh, di awak lalu lalu, di awak lalu pertama tu cuma balas sura, macam ini sahaja, semne ten do, zero do, pasang aini mas pertama tu sih ni deh balas ojono lalu di mana ojono terhad zero sih ni deh. Siru sih ni ada di pasar ini mas siru untuk apa? Ada bagi mana tu? Tengok tengok siru tu siru sobiyo. Di bawah tu lain tu, betul betul lain mana tu? Option tu DC, DC bi option tu DC tu betul lain. Abi yang dua aja, dua aja ni mana pasar ini do ten so, pasar ini apa? Lepas tu jangan terhad siru. Di mana pasar ini apa? Lepas tu jangan terhad siru. Atau lepas ni di lain usah jangan pilih di lain ni terhad apa? Di lain ni terhad apa? Terhad biasa di mana di option orang mana tu lepas ni le? Nah pasar ini do siru terhad. Pasar ini masih siru di ni mahu bi order terhad lain. Biro sih di mal progress terus malah pasang yang sih order terus. Biar channel sari aktif sih terus jangan kau kisah jangan tu. Biar di mal jangan order dua lagi. Dua lagi dua. Aini mal perlu apa sih tamu lepas. Sorry. Aini mal apa sih tamu lepas. Aini mal jangan lu zero dua lagi dua. One sih dua lagi. One sih dua lagi sih dua. One aku utak utak biar di kondisi ni mal pilihan biar guna dua mal. Guna biar sih mal. One aku tiang aja orang ni lah. Ni resolution. Order mana tiang aja orang ni. Awak lu dia lu mal. Aini mal one sih sih dua. Di ni mal dua dia ada kata resolution. One sih dua mal. Aini yang mahu ini tetamu, nara kata di mati dua lelaki terus tetamu, terus dia utar lama, terus dia yang ada orang yang langgeng, langgeng terus yang dia lori terlalu, aini yang mati terus tetamu, terlalu ni terlalu lugu, dia yang ada lugu itu orang, aku lalu deh siru ani sahre, dia yang ada terus terlalu uta, ikut siru ada malu bawa, dia yang ada terkupi ni mahu siru ani dia yang ada terus yang dia yang ada terkupi ni mahu terlalu lura kata dia yang ada tiwel lura, dia yang ada tiwel lura terus, siru ani dia lisa ku, dia yang ada equally betul ayam. Last time na ibu kita jam lalu, last time sih ni yang mana. Tiap lisa ku, tiap last time juga apa. Tiap lisa ku solusinya jangan ujar ujar. Asalnya jangan rusak dia. Tahu jangan ruan cili ujar apa. Tiap ruan cili mana solusinya, jangan lupa wasai mah, jangan lupa masak sama solusinya. Pasti lezat. Wasai mah institution policy sih le. A institution policy tu ibu jangan lupa cemu lupa dia. Secret ku ruan nama solusinya. Therefore jangan lupa secret ibu. Rangu memang bebal. Lalu jangan tahu safe lah, men.
power share ဆိုတဲ့ဒီ e ောက်က power share အောင်ပါပဲ ကျွန်တော် ဒီ မှာ audio auto write.ps1 power share file ဖြစ်တယ်ဆို ကျွန်တော် ps1 နဲ့ save တယ် auto write.ps1 ဆိုတဲ့ ဟာ ကို ကျွန်တော် save လိုက်တယ် ဒီ မှာ ကျွန်တော် နာမည် ပြောင်း သွားပြီ auto write.ps1 ဟုတ် ပြီ အဲ့ ဆိုလို့ရှိရင် ကျွန်တော် တို့ ဒီ ခုနပြော သလို ပဲ ဒီ script တစ်ခု ဒီ power share script ကို run ဖို့ အတွက် သူ တက် ဖို့ အပြင် တားမြစ် ထားပါတယ် ဒါ ambient ရှိတဲ့ အားလုံး နေနဲ့ ဖြစ်တဲ့ အတွက် security area သူ တားမြစ် ထားပါတယ် အဲ့ဒါ ကို ကျွန်တော် စပြီး change ဖို့ လိုပါ တယ် ကျွန်တော် အဲ့ တော့ power share ကို window အာ နေပြီး တော့ control shift enter နဲ့ ကျွန်တော် run as admin ဆက်လိုက်ပါလိမ့်မယ် ပြီးရင် yes နှိပ်မယ် နှိပ် ပြီး လို့ရှိရင် ဒီ မှာ execution policy ကို change ပြီး ဖို့ လိုပါ တယ် ဒီ script တွေ run ဝင်ရအောင် now ဒီ မှာ set execution policy ဆိုတဲ့ command ကို သုံးပြီး တော့ ကျွန်တော် တို့ change ဖို့ လုပ်ပါ တယ် set execution policy မှာ ကျွန်တော် တို့ ဒီ policy execution policy တွေ အကြောင်း ကို ကျွန်တော် နောက် မှာ ထပ်ပြီး share ပြပါမယ် လောလောဆယ် execution policy ကျွန်တော် ရေး တဲ့ အတိုင်း ပဲ လိုက် ပြီး ရေး လိုက်ပါ set execution policy လို့ ထားမယ် ထား ယူ လို့ ရှိရင် ကျွန်တော် execution policy ကို လောလောဆယ် ကျွန်တော် remote sign ဆိုတာ ထားမယ် ဒီ မှာ ကျွန်တော် copy ကူး လို့ ရတယ် ဒီ မှာ remote sign set execution policy နောက် မှာ remote sign လို့ ထည့် လိုက်ပါ remo ကျွန်တော် တက် ခုံ လို့ ရတယ် remote sign ဆိုပြီး ထည့် လိုက်ပါ ထည့် ပြီး enter ခောက်လိုက်ပါ ဒီ ကျွန်တော် တို့ yes လုပ် ပေး လိုက် ပါ အဲဒါ ဆို လို့ ရှိရင် ကျွန်တော် တို့ power share script တွေ ကို ကျွန်တော် တို့ run win ပြု ပါ ပြီ အဲ့ တော့ ကျွန်တော် တို့ ဒါ ကို ပြန် ပေး လို့ ရ ပြီ ကျွန်တော် တို့ ခုနက တော့ power share isc မှာ ပဲ သွား ပြီး run ပါ မယ် အဲ့တော့ loop အကြောင်း ကို လည်း ကျွန်တော် ရှင်း ပြီး သွား ဖြစ် တဲ့ အတွက် ဒါ ဒီ IR 150 ယောက် LD လို့ ပြော လိုက် တယ် 150 ယောက် ငယ် နေ တွေ လို့ လုပ် လို့ မှာ ပါ အဲ့တော့ 149 ထိ လုပ် လို့ မယ် အိုင် တန်ဖို့ 150 ဖြစ် သွား ပြီ ဆို ရင် ဒါ ကြီး ကနေ ထွက် သွား ပြီ ကျွန်တော် တို့ အလုပ် က ပြီး သွား မှာ ဖြစ် ပါ တယ် ဒီ loop ကြီး ကနေ ထွက် ပြီး အလုပ် ပြီး သွား မှာ ဖြစ် ပါ တယ် အဲ့တော့အခုကျွန်တော်တို့ကဒီစာလေးကိုပဲထဲမှာသွားယူဖို့ကျွန်တော်တို့ဆုံးဖြတ်ထားရလဲဆိုတော့ e ရဲ့ power share out က dc option.dst ထဲမှာထည့်မှာကျွန်တော်တို့လောလောဆယ်ကျွန်တော်တို့ e out ကိုသွားကြည့်အောင်ကျွန်တော်တို့ဒီမှာ e ရဲ့က power share out မှာကျွန်တော်တို့ဘာလို့ရှိလဲဆိုတော့လောလောဆယ် define လေးပဲရှိပါတယ်အခုကျွန်တော်ရေးထားတဲ့ဒီမှာ dc option.dst ဆိုတဲ့ file ကဒီ folder ဟောက်မှာမရှိသေးပါဘူးအဲ့တော့ကျွန်တော်တို့ဒါကို sub run ကြည့်အောင် ဒါကို sub run တော့မယ်ဆိုတော့ကျွန်တော်တို့ဒီမှာလောလောဆယ်ကျွန်တော်တို့ folder ကဒီအောက်က console မှာကျွန်တော်တို့ c out မှာရောက်နေတယ်ကျွန်တော်တို့တို့ကမှာဒီ file က e ထဲမှာရေးထားဖြစ်တယ်ဆိုတော့ကျွန်တော်တို့ e ကိုသွားလိုက်မယ် cd ဆိုပြီးတော့ e out က ဘယ်ယောက်ကလဲဆိုတော့ power share ဒီယောက်က power share ယောက်ကဘယ်ထဲမှာရေးထားလဲဆိုတော့ဒီယောက်က power share တဲ့ကိုသွားလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ console change ဆက်ပြီးကျွန်တော်ဒီမှာ prompt ကဒီယောက်က power share ရောက်ပြီ ဒါဆိုလို့ရှိရင် ကျွန်တော် script ကို run လုပ်ရပါတယ် run မယ်ဆိုရင်ကျွန်တော်ဘာရေးလို့ရလဲဆို name လေးရေးလိုက်ရအောင်ပါပဲ name ရေးပြီးတော့ tab ခွင့်ယူပါပဲ utility ကို auto လို့ရေးပြီးရတယ် tab ခွင့်လိုက်တာနဲ့ ကျွန်တော်ရေးထားတဲ့ ps1 file ထွက်လာပြီ ဒါကို enter ခောက်လိုက်တာနဲ့ ဘာဖြစ်မလဲဆိုတော့ ကျွန်တော်တို့အတွက်ဒီ ကျွန်တော်ပြောသလိုပဲဒီ requirement နေပြီးပြောင်းသွားအောင်တခါတည်းတစ်ခုတည်း50000ကျော်ရေးပြီးသားထွက်လာပါလိမ့်မယ် အဲ့တော့ကျွန်တော်တို့ folder လေးကို ဖွင့် ပြီးတော့ ကျွန်တော်တို့ file folder လာမှာကျွန်တော်စောင့်ကြည့်ရအောင် အခုကျွန်တော်ဒီမှာ auto run ကျွန်တော်တို့ auto write.psn file ကိုရေးလိုက်ပြီး ဒါကို run လိုက်တာနဲ့ ဒီမှာ e ရဲ့ power share အောက်မှာ ဒီ folder ဒီဘက်က folder တွေ အောက် ဒီ file တွေထဲမှာ ဘာပေါ်လာမလဲဆိုတော့ dc.option.dst ပေါ်လာပြီးတော့ ကျွန်တော်တို့ စာတွေ ရေးပြီး သားဖြစ်သွားပါမယ် okay စာကြည့်အောင် enter ခောက်လိုက်ပါမယ် okay run နေပါပြီ ဟိုမှာ တခု ပေါ်လာပြီ ဒီမှာ ကျွန်တော် မြင်တဲ့ အတိုင်းပဲ ဒီမှာ dc.option.dst ပေါ်လာပြီ ဒီမှာ ဒီ ဒါလေးရဲ့ mate တို့ ဖြစ်နေတယ် ဒါ run နေလို့မယ် ပြီးသွားလို့ရှိရင် ဒီမှာ e ရဲ့ power share ဆိုပြီး ထပ်ပေါ်လာနေပြီ ကျွန်တော် ခဏ စောင့်လိုက်ပါအောင် မပြီးသေးဘူး သူ ရေးပေးနေပါတယ် အခု chain 150 ကျွန်တော်တို့ တွေ ရေးပေးနေပါတယ် တမင်းကြာမှာမထင်ပါဘူး okay ပြီးသွားပါပြီ ဒါဆိုလို့ရှိရင် ကျွန်တော်တို့အတွက်ချိန် 150 ဒါ value တွေ change ရေးပြီးသွားပါပြီ အဲ့ဒါဟုတ်မဟုတ် ကျွန်တော်တို့စကြည့်အောင် ဒီမှာ dc option ဆိုတာကို ကျွန်တော်ဖွင့်ကြည့်လိုက်ပါမယ် ဒါဆိုရင် ကျွန်တော်ကြည့်ကြည့်အောင် ဒီမှာ ကျွန်တော်တို့ပြောထားတဲ့အတိုင်း ဒီမှာ 0.0 ကနေ ဒီမှာ 0.0 ဒါမှလည်း 0 မှန်တယ် ဒီမှာဆိုလို့ရှိရင် ဒီမှာ 1 လို့ change သွားတယ် ဒီ line မှာဆိုရင် ဒီ line မှာဆို 1 လို့ change သွားတယ် ဒီမှာ option router တွေမှာလည်း 1 လို့ change သွားတယ် ဒီမှာ broadcast address မှာလည်း 1 လို့ change သွားတယ် အောက်ကဟာတွေလည်း ဒီလို change သွားလိမ့်မယ် ဒီမှာဆိုလို့ရှိရင် 10.10 ဖြစ်သွားပြီ ဒီမှာဆို 11 ဖြစ်သွားပြီ ဒီမှာဆိုရင် 12 ဖြစ်သွားပြီ ဒီမှာဆိုရင် 12 အကုန်လုံးကိုကျွန်တော်တို့ requirement နဲ့အညီလုပ်ပြီးသွားပါတယ် ဒီလုပ်တွေကို manually လုပ်မယ်ဆိုရင် ကျွန်တော်မှားနိုင်ရရှိတယ်လို့ ကျွန်တော်ပြင်ဖို့လည်း plan ကောင်းပါတယ် sorry ပြင်ဖို့လည်းရန်ကောင်းပါတယ် အခုဒီနည်းနည်းအားကိုဒီလိုမျိုးရေးလိုက်တာနဲ့ ကျွန်တော်တို့အလုပ်တွေကိုအကုန်ပြီးသွားမှာပါ မှားစရာလည်းအကြောင်းမရှိပါဘူး ဒါကပရိုဂရမ်မင်းနဲ့လုပ်သွားတာပါ နောက်တစ်ပတ်မှာလည်း နောက်ရက်ဒီမှာလည်း ကျွန်တော်ဒီပရိုဂရမ်မင်းနဲ့ပတ်သက်ပြီးတော့ ဒီ power share နဲ့ပတ်သက်ပြီး စိတ်ဝင်စားစရာတွေ ကျွန်တော် sharing လုပ်ပြီးသွားမှာဖြစ်ပါတယ် စိတ်ဝင်စားရဆိုလို့ရှိရင် ကျွန်တော် channel subscribe လုပ်ထားပေးပါ အားလုံးပဲ ကျန်းမာရေး ထူးထူးထဲဖို့မှာကြပါတယ် တော်တော်